အားလုံးပဲမင်္ဂလာပါဗျ။အော်ဒီယိုပိုင်းစောင်းတိုင်းမှကြိုဆိုပါတယ်။ယခုတစ်ခါဖတ်ပြပေးမှာတော့ဆရာမင်းလူရဲ့ဗတိန်းမှာလည်းရာသဝင်ရှိတယ်ဆိုတဲ့ဝတ္ထုတော်လေးပဲဖြစ်ပါတယ်။အားပေးနားဆင်ကြပါဦးခင်ဗျာ။ပဒေးမှာရာဇဝင်ရှိတယ်။ရည်စရာမောစရာဇလန်းများတွင်ပဒေးတို့လင်မယားသည်မကြာခဏပါလေးရှိ၏။သူတို့အကြောင်းကိုတော့စုံစုံလင်းလင်းမပြောရသေး။တကယ်တော့သူများတောင်ပြောစရာမလို။ပဒေးကိုယ်တိုင်ကသူ့အကြောင်းပြောပြချင်နေတာကြားပြီ။သူတို့ကိုလက်ဖက်ရည်ဆိုင်ဖွင့်စားသည့်တမန်ငါရှန်ငါမျိုးရိုးဟုထင်းနေကြတာကိုမခံနိုင်။ထို့ကြောင့်စကားကြုံတဲ့ခါတိုင်းပဒေးမှာရာဇဝင်ရှိတယ်ကွာ။နေနေရရမဟုတ်ဘူးဟုကြုံရတတ်သည်။ဒီနေ့နေ့မှာတော့သူတမိုင်းเจ้าကိုပြောပြမည်ဟုအားခဲထားသည်။အဲနားထောင်မိလူရှိဖို့တော့လိုသည်။ဒီတိုင်းကြီးတော့ဘသူအားမှအချိန်ကုန်ခံပြီးနားထောင်ကြမှာမဟုတ်။ထို့ကြောင့်တငယ်ချင်းတွေကိုကြွေးမွေးပြီးနားထောင်ခံရသည်။သူ၏ယဉ်နီးဆုံးတငယ်ချင်းများဖြစ်သောကျော်ကွန့်မောင်ဝဖိုးနီပွားကြီးညာစိန်တို့ကိုသူ့မွေးနေမှုလို့ကျွေးမွေးမည်ဆိုပြီးဖျက်သည်ညာဘက်လက်ဖက်ရည်ဆိုင်ပိတ်ပြီးနောက်တငယ်ချင်းတွေရောက်လာကြသည်ဆိုင်းတောင်းတောင်းမှာစပွဲပူးနှင့်ခွေးချေများချပြီးနေရာယူကြသည်ပဒေးကအေယာရွှေကြီးအရက်နှစ်ပလင်းယူထုတ်လာသည်အမည်ဖြစ်ကတော့စိတ်ကောင်းဟင်းအာပြဲကြောင့်မီးပုံနှင့်မြေပဲကျော်ဖြစ်၏ကဲခြားကြကွာအမနာနဲ့စိတ်ကောင်းကဘာလို့လက်ရလဲကွာကောရန်ကြီးမဆလာနဲ့ချက်ထားတာစပရှယ်ပဲကွာပဒေးကပြောပြီးဖန်ခွက်တွေတဲ့အရက်ငှက်ထည့်ပေးသည်ကြော်ကွန့်အတွက်တော့ငှက်မပေးသူကအရက်တောက်တတ်သူမဟုတ်အမီးသာစားမည်သူဖြစ်၏ဖိုးနေနှင့်ပွားကြီးတို့ကတော့အခွင့်ကြုံလင်တောက်လေးစားလေးရှိကြသည်ညာစိန်ကတော့တငယ်ချင်းတွေတိုက်တွန်းလင်အာနာပါနာနဲ့တစ်ခွက်တလေတောက်တတ်သည်တစ်ခွက်အပြင်နှစ်ခွက်တောက်လင်သူမူးဝီဖြစ်၏မောင်ဝကသူမတောက်ချင်ရင်လုံးဝတို့တော်မတို့တောက်ပြီဆိုရင်လည်းရေတွေပါတွေမရောသူများလိုစိန်ဆွဲပြီးတော့လည်းမတောက်တတ်ခုခနဲ့တစ်ချက်ထဲမောတောက်ပြတတ်သည်သူကဘယ်တော့မှမူးတယ်လို့လည်းမရှိတောက်လည်းမှုန်တတေမတောက်လည်းမှုန်တတေပွာကြီးကစိတ်ကောင်းဟင်းတစ်ဖက်ယူစားကြည့်ပြီးဟာကောင်းလားကြီးလားกว่าပရိယများတော်အဖြစ်စိတ်ကောင်းချက်ရင်ညှိနှံ့နန်းတာပဲခုဟာကလုံးဝမနံ့ဘူးတင်းနေတာပဲဘာနူးကတကယ်ဟင်းချက်ကောင်းတာပဲကွဟုဖိုးနေကပါဝင်ပြောသည်ပရေကခုံယူဟန်ပြုံး၍ကောင်းဆိုငါကိုယ်တိုင်တင်ပေးထားတာကိုကွစိတ်သားဆိုတာအမတန်ညှိတဲ့မျိုးပဲဒါကိုညှိနှမ်းပြအောင်ဘလို့ချက်မလဲဒါပညာပဲဆိုပြီးစိတ်ကောင်းဟင်းချက်နည်းကိုအစမှအဆုံးပြောပြနေသည်တကယ်တော့ဟင်းချက်နီးကိုဘယ်သူမှစိတ်ဝင်စားကြစားဖို့ပဲစိတ်ဝင်စားကြသည်ပဒေးသည်အရက်ကလေးနည်းနည်းဝင်လာပြီဆိုရင်အင်မတန်စကားများသည်တခါကအရက်ဝိုင်းတစ်ခုမှာသူငယ်ငယ်ကဘလုံးကန်တဲ့အကြောင်းတစ်ခုတည်းနဲ့ညာ၁၂နာရီထိုးသွားသည်ခုလဲစိတ်ကောင်းချက်နီးကတော်တော်နဲ့မပြီးနိုင်သူကျွေးရစားသူတိုက်တာတောက်နေကြရတော့ကြောင့်သာတီးခံပြီးနားထောင်နေရခြင်းဖြစ်၏မောင်ဝါကတော့အနှဲငယ်စိတ်မချေခံပြလာသည်ပဒေးကတော့အစားတောက်ချက်ပြုတ်တဲ့ကိစ္စနဲ့ပတ်သက်ရင်ပါရမီလို့ဆိုရမလားမသိဘူးငါကဟင်းခွက်တစ်ခွက်ကိုမြည်ကြည့်နေစရာမလိုဘူးအနမ်းရရနဲ့ပော့ရငန်းနဲ့ဆိုတာပြောနိုင်တယ်ဒါတော့နည်းနည်းလွန်ပြီထင်တယ်ကွဟုတ်မောင်ဝါကသီးမခန့်နိုင်တော့ပဲပြောလိုက်သည်တကယ်ပြောတာဟဲ့ကောင်ဟာဒီမှာကြည့်ငါဟာဒီအာပြဲကြောက်ကိုလုံးဝမစားရသေးဘူးနော်ကြည့်နေအာပြဲကြောက်တစ်ဖက်ကိုနမ်းကြည့်လိုက်ပြီဟောဒီအာပြဲကြောက်ကငန်းနေကွအင်းကလည်းအာပြဲကြောက်ပဲဟာငန်းမပေါ်ကွပွာကြီးဒီပရေကိုမြှောက်ပေးပြီးမဲကြောက်ဖြစ်စေကြဲဦးမှုကြောက်ဖြစ်စေလှောက်ခိုင်းမှုစိတ်ကူတာတည်ခုလိုမောင်ဝါဝင်ပြီးရစ်နေလင်ပရေကစိတ်ခုပြီးထက်မကြွေးမှဆိုရသည်ထို့ကြောင့်တချို့ငချောက်တွေစပေါ်တွေရှိတယ်ကွအေးပရေပြောတာမှန်တယ်ဒီငချောက်ကတော်တော်ငန်းနေကွဟုပြောရင်အာပြဲကြောင့်တစ်ဖက်ယူဝါလိုက်သည်
ပတေးလဲသူ့ဘက်ကတောက်ခံမှုရသွားသဖြင့်အားတက်သွားပြီဒီလိုရှိတယ်ကွငါအနေနဲ့ဟင်းချက်တဲ့ပညာကျွမ်းကျင်ရတဲ့အကြောင်းတစ်ခုကတော့မျိုးရိုးကြောင့်ပဲငါတို့ကစတော်ကဲမျိုးရိုးကွစတော်ပဲမျိုးရိုးဆိုတော့မင်းတို့အမေကဘဲဖြုတ်ရောင်းလို့လားဟုတ်မောင်ဝါကဝင်လုံးပြန်သည်စတော်ပဲမဟုတ်ဘူးကွစတော်ကဲပါမင်းကလည်းစတော်ကဲဆိုတာရှင်မင်းတွေအတွက်စားတော့တွေချက်ပြုတ်စီမံပေးရတဲ့ပုံကုတ်ကိုခေါ်တာကွမသိပါတယ်ဟုတ်မောင်ဝါခက်ဆက်ဆက်ပြန်ပြောသည်မောင်ဝါလှုပ်ပုံနဲ့တော့ခက်ကုံတော့မှာပဲဟုတ်ဖိုးနေတွင်ပြီးဟုတ်တယ်ကွမခေါ်ပဲစတော့ကဲပဲကြီးတစ်ခွက်လာပေးတယ်ဆိုတဲ့စာစိုးတောင်ရှိသေးတာပဲစတော့ကဲဆိုတာရှင်ဘရင်ကမခေါ်ပဲနဲ့ပဲကြီးဟင်းတွေပါတယ်သွားပေးခွင့်ရှိတယ်နန်းတော်တဲကိုကြိုက်တယ်လို့ဝင်ဝင်ထွက်ခွင့်ရှိတယ်ဆိုတဲ့သဘောပေါ့ဟုတ်ပြန်ပေးလိုက်သည်ပရေကဖိုးနေဖန်ခွက်လွတ်နေတာတွေ့သဖြင့်ရက်တစ်ခွက်ငှက်ထည့်ပေးပြီးမှမှန်နေစရော့ကဲဆိုတာရှင်ဘရင်ကိုတိုင်ကစိတ်ချယုံကြည်တဲ့လူ့အမှခန့်နာกว่าစိတ်မချရတဲ့လူဆိုရင်စိတ်တွေပါတွေခတ်လို့ရတာကိုဒါနဲ့မင်းတို့စရော့ကဲမျိုးရိုးဆိုတာကဘလို့ဖြစ်လာတာလဲပြောပြစမ်းမအောင်အရမတော့သဖြင့်ခတ်ကြောင်ကြောင်ထိုင်းနေတော့ကြောက်ကောင်းကစကားထောက်ပေးလိုက်ဤကွာငါလဲအဲ့ဒါပြောပြမလို့ပဲပတေးကစကားဆက်လိုက်ပြီးနောက်ကိုကိုမက်လိုက်သည်ညာစိမ်းမှာတစ်ခွက်ဝင်သွားပြီးနောက်ရီတီတီဖြစ်နေရမှသွားပြီဒီစကားဝိုင်းကတော့တကောင်းကြော်မှာပဲဟုတွေးလိုက်မိဤသူဒီအိမ်ပြန်အိတ်ချင်နေပြီတို့ရောက်တွင်ပတေးကဟိုးကုန်းမောင်ခက်တုံးငါပေါ့ကွာဟုရာဇဝင်ကိုအစချီလိုက်လေသည်ချက်ချင်းစကားမဆက်သေးပဲခွက်ထဲရလက်ကြံကိုမောချလိုက်ပြီးမှလောင်မင်းတရားကြီးဥအောင်စေရဟာအီရန်ပြည်ကိုချီတက်သိမ်းပိုက်တော်မူတဲ့အခါခေါင်းငိုက်ဆိုင်ကြလုနေနေဖြစ်နေသောညံစိန်ဇက်ကနေခေါင်းထောင်လာပြီးဟဲ့ကောင်အလောင်းမင်းတရားကြီးကအီရန်ပြည်ထိသွားသိမ်းတယ်လို့တခါမှမကြားဘူးပါဘူးကွာ။ဟောဟိုအေးအေးလေကွာတကယ်သိနေတာတော့မဟုတ်ဘူးပေါ့ကွာသိနေတော့မသိနေဘူးပေါ့အလောင်းမင်းတရားကြီးဆိုတာတိတ်တကိုကြည့်တာမဟုတ်လားဒီတော့အီရန်ဘရင်ကသူ့တိုင်းပြည်ကိုလာတိုက်ပြီးသိမ်းမှဆိုးရင်လာတာနဲ့ချစ်ချစ်ရေးဖြစ်စရော့ဂဲကြီးတူကိုဆက်တက်လိုက်တဲ့တမီးကညာဆက်တက်လို့ပဲကြားဥပါတယ်ကွာဟုတ်မောင်ဝါကဝင်ပြောပြန်ရပွာကြီးကမောင်ဝါကလည်းကွာကောင်းကောင်းနားထောင်စမ်းမှဆိုပြီးပတေးကိုဆက်ပြောခိုင်းသည်အဲ့ဒီစရော့ခဲကြီးဆိုတာကငါတို့ရဲ့အင်းဘိုးဘေးပြည်ပင်ဆိုတော့အင်းငါတို့ရဲ့ဘယ်ကြီးတော်တာပေါ့သူ့နာမည်ကပါလဲလေကွဥမောင်စိန်နဲ့ဟာဤရန်နာမည်ကလည်းဥမောင်စိန်နဲ့လားကွဒါကတော့မြမပြည်ရောက်ပြီးမှပြောင်းတဲ့နာမည်ဖြစ်မှာပေါ့ကွပရိစာဖိုးနီကဝမ်းဖြည့်ပေးလိုက်ဤကွအဲ့ဒါဖြစ်မှာပေါ့အဲ့ဒီစတော်ကဲကြီးဥမောင်စိန်ဟာလောင်မင်းတရားကြီးကိုဟင်းလျာတွေအမျိုးမျိုးချက်ကျွေးခဲ့တယ်။အဲ့ဒီထဲမှာကြက်သားအုံငရုတ်သီးပွားကြီးတွေအုပ်ပြီးကြော်လာလဲပါတယ်။ကုန်းမောင်ခက်မှာပေါ်တဲ့ဟင်းမို့လို့ကုန်းမောင်ကြီးကြော်လို့ခေါ်လာတယ်ကွ။ဘာ?မောင်ဝမျက်မှောင်ကုပ်လိုက်သည်။ပရေကလက်ကပြီး။ဘာလဲ?ကုန်းမောင်ကြီးကြော်ဆိုတာတရုတ်တွေရဲ့ဟင်းလို့ပြောကြင်လို့လား။အဲ့ဒါငါတို့ဘယ်ကြီးစီကနေရတာကွ။ဟုတ်မှာမဆက်ပြောပါအောင်ပွားကြီးရထောက်ခံသဖြင့်အဲ့ဒီဥမောင်စိန်ကစပြီးမြမဘရင်ဆက်ဆက်မှာအမှုတော်ထမ်းခဲ့တာမန္တလေးကိုအင်္ဂလိပ်သိမ်းတဲ့အထိပဲအဲ့ဒီအချိန်ကျတော့ငါတို့ရဲ့အဖိုးဖြစ်နေပြီပေါ့ပါရာမူပြီးရဲ့နောက်မှာငါတို့ရဲ့အဖိုးဟာအင်္ဂလိပ်လက်အောက်မှာတော့ကျုံမခံဘူးဆိုပြီးရန်ကုန်ကိုဆင်းလာခဲ့တဲ့မင်းဟာကဘာထူးလို့လဲကွာအင်းလေးကရန်ကုန်ကိုအရင်သိမ်းခဲ့တာပဲဟာ။အော်အေးဒီလိုလေကွာမန္တလေးနန်းတော်ထဲမှာအင်္ဂလိပ်စစ်သားတွေဝင်နေတာကိုမကြည့်ချင်လို့ရန်ကုန်ကိုပြောင်းလာခဲ့တာဆိုပါတော့ကွာ။ဟုတ်ပြောပြီးတခွက်ထက်ငယ်တော့သည်ပြီးမှအဲ့ဒါပဲကွာငါဟာတာမညမျိုးရိုးကဆင်းသက်လာတာမဟုတ်ဘူး။ငါနာမည်ကတော့အဖိုးကတိဟပရိလို့မှဲ့ခဲ့တာ။နောက်မှပရိဖြစ်သွားတာ။အေးကွာတိဟပရိဆိုတာနရတိဟပရိကိုဂုံပြုတ်ပြီးမှဲ့ထားတာဖြစ်မယ်အဲ့ဒီဘရင်ဟာဟင်းခွက်900ပါမှ
ပွဲတော်တည်တတ်တာလေကွာ။စိတ်ကောင်းရင်တစ်ခွက်ထဲဆိုရင်တော့မင်းရဲ့မျိုးရိုးဂုံတိတ်ခါကိုထိခိုက်တော့မှာပဲ။ဟဲ့ကောင်ပရိကျဲဦးကျော်လေးပါလေလောက်ပါအောင်ကွာ။ဟုတ်ဖိုးနီကပြောလိုက်သည်။ပရိကရမယ်ရမယ်ဆိုပြီးဘာနုကိုလှမ်းအော်၍ပြောသည်။ဘာနုသည်မနဲ့ရောင်းရန်ကတ်တရိတ်လိုက်ဖို့အာလူးပြုတ်ရင်နားစွန့်နေရမှ။အင်းရမယ်ဟုတ်ပြောလိုက်သည်။အဲငါကမျိုးနဲ့ရိုးနဲ့စတော်ခဲလှုပ်လာတာဆိုတော့အစားတောက်ကိစ္စမှာကျွမ်းကျင်တာပေါ့ငါတို့ပင်ကြီးလက်ထက်ကလေးကထိမ့်သိမ့်လာတဲ့ဟာတခုရှိတယ်ကွအီယာနေပလောင်ဆိုတာဒံပေါက်ထမင်းလိုဟာမျိုးပေါ့ကွာ तू ကပိုကောင်းတယ်အာလူးကိုခြေပြီးထည့်ရတယ်တခါလောက်မင်းတို့ကိုလှုပ်ကြွေးအောင်မယ်ဘာနူးမွေးနေကြရင်လှုပ်ကြွေးပါလားကွ तू မွေးနေရပြီးခဲ့ပြီကွပြီးတော့အဲ့ဒါကနည်းနည်းလေးလှုပ်လို့မကောင်းဘူးဘက်90 80စာတအိုးလောက်လုံးမှာကောင်းတာအလူတခုခုရှိရင်တော့ငါလက်ဆွမ်းပြချင်တယ်ကွာဟုဗရေကကြုံဝါလိုက်ဤဘာနုသည်နည်းနည်းတော့အောင်းတသက်ဖြစ်နေဤဗရေကသူ့ကိုယ်သူဆွေကြီးမျိုးကြီးမှဆင်းသက်လာတာဟုဆိုသဖြင့်မိမိကတော့အလေးနက်တော့လို့ဖြစ်နေဤတကယ်ဆိုရင်မိမိကတောင်ဗရေထက်သာချင်းသာနိုင်သေးသည်မိမိမိဘတွေကပရေမိဘတွေထက်နည်းနည်းပိုပြီးပြည့်စည်ရှိသည်လက်ထက်စင်အခါကမိမိတို့ဘက်ကတောင်ငွေကုံကြပိုများခဲ့သေးသည်မဟုတ်ပါလားခုတော့ပရေကသူ့ကိုယ်သူစတော်ကဲမျိုးဟုပြောနေပြီဒါဆိုမိမိကရောဘာမျိုးလဲအနည်းဆက်ဆုံးရှိသည့်ဒေါ်ဖြစ်သူဒေါ်ဘီဘီကိုမေးကြည့်တော့ဘယ်လိုမျိုးရိုးလဲတော့ငါလည်းတသေးချာချာမသိဘူးတို့ဖိုးတွေလက်ထက်ကတော်တော်ချမ်းသာတယ်ဆိုတာပဲသိတယ်တခုတော့ရှိရဲ့အင်းငငငယ်တုန်းကစာအီရာဘာနူးနဲ့တူလို့ဆိုပြီးနင့်နာမည်ကိုဘာနူးလို့မှဲ့ခဲ့တာအဲ့ဒါတော့သိတယ်ဘာပဲဖြစ်ဖြစ်စိုးတော့မစိုးလားစာအီရာဘာနူးဆိုတာကအိန္ဒိယရုပ်ရှင်မင်းသားကြီးဒီလစ်ကူမာရီဇနီးနာမည်ကျော်ရုပ်ရှင်မင်းသမီးကျော်ဖြစ်၏ဒီတော့သူ့ကိုယ်သူစာအီရာဘာနူးနဲ့အမျိုးတော်သည်ဟုမှတ်ယူလိုက်၏ပြီးတော့တရက်မှာဗရေကသူ့ကိုယ်သူစတော်ကဲမျိုးဟုပြောနေကြောင်းမတ်သီးကိုအတင်းပြောမိသည်ကိုကြီးငွေကကြားသွားပြီးဒီကောင်ကတော်တော်ကြီးကျက်နေပါလားဟဟုပြောရင်းစကားဝိုင်းနဲ့ဝင်လာသည်ဟုတ်တယ်လေ तू ကအဲ့ဒီလိုပြောတော့ကျမကကလေးကွားလို့ဖြစ်မနေဘူးလားဟာရုပ်ရည်နဲ့ကျင်းလက္ခဏာကိုကြည့်ရင်တော့နင်ကတောင်ပို့ပြီးအဆင်ရှိတယ်လို့ပြောနိုင်တယ်ဟဟင်ဟုတ်လားပြောစမ်းပါဦးဘာနူးကခြေနဲ့သွားသည်ကိုကြီးငွေကခေါင်းတညင်ညင်လှုပ်၍စဉ်းစားနေပြီးမှများသောအားဖြင့်နာမည်မာကိုကသူ့မျိုးနွယ်အဆင့်တန်းကိုဖော်ပြတဲ့အတိပဲပါလာတဲ့ဟာငါဆိုရင်ကြည့်ကြီးငွေဆိုတာအကြီးမှုမျိုးကဆင်းသက်လာတာလို့ဆိုနိုင်တယ်မတ်တီးရမျက်စောင်းခဲလိုက်ပြီးအရေးထဲမှာကိုကြီးသွေးနေပြန်ပြီဟာငါပြောတာမဟုတ်ဘူးလားရက်ထဲရွာထဲမှာဘာလှုပ်လှုပ်ငါကပဲဥဆောင်ရတာပဲအ ਨੇ ဆုံးအကြံဉာဏ်ဖြစ်ဖြစ်လာတောင်းရတာပဲမဟုတ်လားဒါဆိုကြုံနေမှကြတော့ဘယ်လိုလုပ်မလဲမတီးဆိုတော့ရေတောင်းရင်အမြဲတီးနေရမလို့ဖြစ်နေပြီဟာမင်းအဲ့ဒါခက်တာပေါ့မင်းနာမည်ကလည်းအတိတ်ပဲရှိတာပဲစကားရှိတယ်မဟုတ်လားချမ်းသာလိုက်တာမှရွှေရွေးကိုတီးနေတာပဲဆိုတာမင်းလည်းချမ်းသာမယ်ဆိုတဲ့သဘောပေါ့မတီးရအကောင်ပြောခံရသဖြင့်နည်းနည်းသဘောချသွားသည်ဘာနူးကိုအကြောင်းပြုပြီးလင်မယားနှစ်ယောက်ကိုဘသာကိုအကောင်ပြောနေကြတာဖြစ်ပြီးဘာနူးမှာမျက်လုံးလေးပေကလက်ပေကလက်ဖြစ်နေသည်ပြီးမှဒါဆိုကျမနာမည်ရရောကိုကြီးငွေကလေးလေးနက်နက်စဉ်းစားဟန်ပြုနေပြီနော်ဟာဟုတ်ပြီနေမင်းကြီးကိုဘာနူးရာစာလို့ခေါ်တယ်မဟုတ်လားနင့်နာမည်ကဘာနူးဆိုတော့ဘာနူးကနေစဉ်းသက်လာတာဖြစ်ရမယ်ဒီနာမည်ရဲ့အမျိုးနွယ်ကစဉ်းသက်လာတဲ့သဘောပေါ့ဘာနူးမှာတော်တော်ဂျင်းနဲ့သွားသည်ဗရေးမှာရာသဝင်ရှိသလိုဘာနူးမှာလည်းခေတုမဟုတ်ရာသဝင်ထဲကဘာနူးဖြစ်သွားပြီဗရေးကလည်းဂျင်းနဲ့သည်သူ့ကိုယ်သူဆွေကြီးမျိုးကြီးတွေကစဉ်းသက်လာတဲ့ပြောရတဲ့အကြောင်းရင်းကဘာနူးကိုနှံကျင်လို့မဟုတ်လူထင်သေးမခံကျင်သောကြောင့်သာဖြစ်၏
ခုလိုဗာနုကပါမြင့်မြတ်သောအမျိုးနွယ်ဖြစ်နေသောအခါဘိုးတောင်သဘောချသွားသည်သည်ဘသူကမှသူတို့လင်မယားကိုအထင်သေးလို့မရတော့တကယ်တော့သူတို့ကိုဘသူကမှအထင်သေးနေခြင်းမဟုတ်အထင်ကြီးခြင်းလည်းမရှိဗရေကသူ့ဘာသာယောဂတက်ပြီးစရောကဲတွေပါလေရှောက်ပြောနေခြင်းသာဖြစ်၏ဗရေနဲ့ဗာနုတို့မှာသမီးရေးစားဖြစ်ပြီးမှယူခဲ့ကြခြင်းမဟုတ်မိဘပေးစားလို့ယူခဲ့ကြခြင်းဖြစ်၏တို့တိုင်အောင်သုံးနှစ်သုံးမိုးကြိုက်ပြီးယူကြသူတွေထွက်တောင်းတယောက်နဲ့တယောက်ချစ်ကြသည်သည်ဗတဲ့ဤမိဘများကသားကိုအိမ်အောင်ပြုတ်ပေးခြင်းမီတင့်တော်တဲ့လူတွေ့ထားသည်ပြောတော့ကဗတဲ့ကသူသည်တသက်လုံးအိမ်အောင်မပြုတ်ပဲလူပြိုကြီးအဖြစ်မိဘကိုလှုပ်ကြွေးမိဟုစိတ်ကူးထားကြောင်းပြန်ပြောသည်ဗတဲ့အဖေကတော့ဒီကောင်ကိုလူပြိုဘွားနဲ့မထားခြင်းသူကအပေါင်းအသင်းကိုတော်တော်ခင်သည်တငယ်ချင်းတွေပါလှုပ်လှုပ်လိုက်လှုပ်တတ်သည်တငယ်ချင်းဆိုရမှာကောင်းတဲ့ကောင်းတွေရှိသလိုမကောင်းတဲ့ကောင်းလည်းရှိသည်ဗရေကလည်းသဘောလွယ်သည်ခုတောင်တငယ်ချင်းတချို့ကဆွဲသဖြင့်အရက်တောက်တက်စပြုနေပြီလူပြိုဘွားနဲ့ကြာကြာထားလျင်ပျက်စီးသွားနိုင်သည်ဟုဆိုရမိ၏ထို့ကြောင့်ဗရေကိုဘာနုတို့အိမ်အလဲခေါ်သွားကြည့်သည်ဗရေသည်ဘာနုကိုမြင်လိုက်တော့ကသူ့အဖေကိုအပြစ်တင်မိ၏ဒီကိစ္စကိုစောစောကတည်းကမစည်းစင်းရကောင်းလားဟုမချင်မရဲဖြစ်နေရသောကြောင့်ပင်ဘာနုမှာနှာတန်ပေါ်ပေါ်မျက်ခုံးကောင်းကောင်းမျက်လုံးညွတ်ညွတ်နဲ့အတော်လာသောမိန်းကလေးဖြစ်သည်ဗရေနေဖြင့်မိဘကိုတသက်လုံးလှုပ်ကြွေးပါမည်ဆိုသောဆုံးဖြတ်ချက်ကိုပြင်တော့မပြင်မတခုပဲရှိသည်မိဘဆိုသောစကားရဲ့အစားဘာနုဆိုသောစကားရဲ့အစာထိုးပြင်ဆင်လိုက်တာလောက်ပါပဲ။ဘာနုတီလဲသူ့မိဘတွေကအိမ်အောင်ချပေးမည်ပြောတော့ခါမယူခြင်းမဘူးဆိုပြီးတငုံငိုတရရဲလှုပ်နေခဲ့၏။သူ့စိတ်ထဲမှာဗရေဆိုတာမုန်းစိတ်မွေးနှခမ်းမွေးထုလပြင်းနဲ့ဘာရွယ်ရွယ်ကြီးဟုထင်ထားခဲ့သည်။ဗရေကိုမြင်ရတော့ခါထင်ထားတာနဲ့တလွဲစီဖြစ်နေ၏။ဗရေမှာဘောလုံးသမားဖြစ်၍ကြွကြစ်လစ်လစ်အချိုးကျသောခန္ဓာကိုယ်ရှိသည်ရုပ်ရည်ကလည်းရုပ်ရှင်မင်းသားကျော်ဆွေလိုလိုဝတ်စားကိုလည်းတတ်တတ်ရရဝတ်တတ်သည်ထို့ကြောင့်သူတို့နှစ်ယောက်မှာတယောက်ကိုတယောက်မြင်မြင်ချင်းအပြန်အလှန်ချစ်မြတ်နိုးမိကြလေတော့သည်လူပြိုကြီးလုံးမြင့်ပတဲမှာလေတံပြောင်းလာသည်နောက်တော့ဟန်မင်းမဆောင်နိုင်တော့ပဲမင်္ဂလာဆောင်ကိုမိုးမကျခင်မြန်မြန်စီစဉ်ပေးဖို့လောဆော်လာသည့်အထိဖြစ်လာ၏အစကတငုံငိုတရရီလုံနေခဲ့သောဘာနုသည်လည်းမိဘစကားနားထောင်သည့်သမီးအိမ်မှလိုလိုပါလိုလိုနဲ့အပါတို့အမတို့သဘောပါပဲဆိုတာမျိုးဖြစ်သွားလေ၏ပရေသည်အလုံမျိုးစုံအောင်လှုပ်ခဲ့သူဖြစ်၏ပရာဆေးဆိုင်မှလည်းလှုပ်ခဲ့သည်ရွှေကြိုလည်းလှုပ်ဖူးသည်ဘာအလုံးမှမလှုပ်ပဲပိုက်ဆံကြီးကြားထိုးပြီးထမင်းစိတ်ရှာတာမျိုးလည်းရှိခဲ့ဖူးသည်ဟိုဆက်ဆက်ဒီဆက်ဆက်အကုန်လုံးတတ်သည်တို့ရတွင်တခုခုကိုအတိတကျဆွဆွဲမြဲမြဲလှုပ်လိမ့်မရှိဘာနုနှင့်အိမ်အောင်ကြပြီးတော့မှလက်ဖက်ရည်ဆိုင်လှုပ်ကိုလှုပ်ဖြစ်ခဲ့ခြင်းဖြစ်၏လက်ဖက်ရည်ဆိုင်မှာလည်းလူကြလို့မအားမလတ်သည့်အချိန်ကလွဲလင်ဒါတောက်သည့်ဝိုင်းတဝိုင်းမှာထိုင်ပြီးစကားပြောနေတတ်သည်ဒီလိုအပေါင်းအသင်းတွေနဲ့ဟီလာဝါလာနေကွင်းရသောကြောင့်လည်းလက်ဖက်ရည်ဆိုင်လှုပ်မှာမြဲနေခြင်းဖြစ်၏ပရေသည်စရောကဲမျိုးရိုးဖြစ်ကြောင်းဘာနုမှလည်းအိန္ဒိယရုပ်ရှင်မင်းသမီးတဦးနှင့်အမျိုးတော်ကြောင်းပရေကအီရာနီပလောင်ဆိုသည့်ဓာတ်ပေါက်ထမင်းတစ်မျိုးကိုအခွင့်ကြုံလင်လက်စွမ်းပြချက်မြည်ဟုပြောနေကြောင်းပွာကြီးတို့ဖုန်းညီတို့မှတဆင့်သတင်းပြန်သွားသည်လက်စွမ်းပြခွင့်တော်မရသေးပွာကြီးကသူ့မင်္ဂလာဆောင်ရင်ပရေကိုချက်ခိုင်းမည်ဟုဆိုသည်ဘယ်တော့မင်္ဂလာဆောင်မှလဲဆိုတော့ခုထိရေးစားတော်မရှိသေးမောင်ဝါကလည်းရွှေကြည်ကိုယူဖို့ခုမှငွေစုနေတော့ဖိုးနီကတော့ဗရေကိုတခုကြံပေးသည်ဒီမှာဗရေမင်းရဲ့တံပေါက်လက်စွမ်းပြနိုင်အောင်လှုပ်လို့ရတဲ့နည်းတစ်နည်းရှိတယ်ကွဘလို့လဲပြောစမ်းမအောင်ဗရေကအာတက်တယောမေးသည်တခြားမဟုတ်ဘူးကွမင်္ဂလာဆောင်တစ်ခုဖြစ်အောင်ကို့ဟာကိုဖန်တီးဖို့ပဲဘလို့လို့ဖန်တီးရမှာလဲကွပဲပါတယ်မင်းမနဲ့ငါနဲ့ပေးစားလိုက်ပေါ့ဗရေကဖိုးနီကိုဆက်သည်
တရက်မှာဥကလကဗဒေကိုခေါ်သည်မင်းတံပေါင်းချက်တတ်တယ်ဆိုတာဟုတ်သလားဟုမေးသည်ဗဒေကတဲဟုတ်တာပေါ့ဥလေးရာဆိုပြီးသူသည်စရော့ကဲမျိုးရိုးမှဆင်းသက်လာခြင်းဖြစ်ကြောင်းရှင်းပြနေသည်ဥကလကမင်းဟာမင်းစရော့ကဲမျိုးရိုးပဲဖြစ်ဖြစ်တကားဆောင်မျိုးရိုးပဲဖြစ်ဖြစ်ငါတိကျင်နာကတံပေါင်းကောင်းကောင်းချက်တတ်သလားဒါပဲချက်တတ်တာပေါ့ဓာတ်ပေါက်ဆိုတာသုံးတဲ့ပစ္စည်းရယ်ဆံမျိုးစားရယ်မီးအပေးယူရယ်ပေါ်မှာမူတည်တယ်ဇာဖရန်ကောင်းကောင်းထဲဖို့လည်းအရေးကြီးတယ်လေးချားကလာတာကိုသုံးမှကောင်းတာပြီးတော့ကျွန်တော်ချက်မဲ့အီယာနီပလောင်ဆိုတာဘလို့သဘောတဘာဝရှိသလဲဆိုတော့စသဖြင့်ဓာတ်ပေါက်ဖောင်နေအကြောင်းတွေအသေးစိတ်ပြောပြနေပြန်သည်ဦးကလားမှာစိတ်မရှိတော့ပဲကဲမင်းချက်တတ်ပြီဆိုရင်ပြီးတာပဲအပေါ်ရေပြောမနေနဲ့တော့လာပြီနေ့ကျရင်ငါ့အိမ်မှာလူလုံမယ်မင်းတံပေါက်ချက်ပေးမလားဟာတိတ်ချက်ပေးနိုင်တော့ဘူးလေယာကျွန်တော်ကလည်းလက်စွမ်းပြကျင်နေတာကြာပြီကျွန်တော်ချက်မဲ့တံပေါက်ဟာဆိုရင်ကဲတော်တော့ကောင်းကောင်းသာချက်ပိုက်ဆံဘလောက်ကုန်မလဲပြောဦးကလားသည်ပြေးခဲ့သည့်လာကထီ5000စုပေါက်ထားသဖြင့်အလူလုံချင်နေသည်အရင်လိုမောင်ဟင်းကသမင်းစားတီတို့ကရိုးနေပြီဖြစ်၍တံပေါက်ကျွေးဖို့စီစဉ်ခြင်းဖြစ်၏ဥကလာလူမှာတံပေါက်ကျွေးမည်ဗဒေးကဘသူမှမချက်ဖူးသေးသည့်တမူထူးသောနေဖြစ်ချက်မည်ဖြစ်ကြောင်းရက်ွက်ထဲတရင်ရောက်သွားသောအခါစိတ်ဝင်စားကုန်ကြသည်တချို့ကတံပေါက်စားရမည်ဆိုပြီးဝမ်းသာကြ၏တချို့ကတော့ဗဒေးသည်ပါဇက်ကတာပြောဖူးသည်တခါမှလက်တွေ့ချက်ပြခဲ့ဘူးတာမဟုတ်ထို့ကြောင့်သူချက်တာမကောင်းမှုကများသည်ဟုဆိုကြသည်တချို့ကလည်းပဒေးကဟန်ပြတသက်ပါဟာတကယ်ချက်တော့ဘာနုဝချက်မှာပါဒါဆိုတော်သေးတာပေါ့အမျိုးမျိုးထင်မြင်ချက်ပေးကြသည်ဒီလိုနဲ့ချက်ရပြောရမည့်ရက်ကိုရောက်လာ၏သူတို့ရက်ွက်ထုံးစံအတိုင်းညဘက်မှာဝိုင်းခုမြည်သူတွေရောက်လာကြသည်ပဒေးကတော့ဆရာကြီးဖြစ်သောကြောင့်တောက်တုံမရဘာမှမလုပ်စံဆေးလိုက်စံနီးမွေးလိုက်စံရေထဲလိုက်စံဆက်သဖြင့်ဩဇာသာပေးနေ၏ပွားကြီးနှင့်ဖိုးနီတို့ကတော့ပဒေးဤလက်ထောက်များဖြင့်မငြီးမညူလှုပ်ပေးကြသည်သူတို့မှာကမျောလင်းချက်ကလေးရှိနေ၏ဓာတ်မောက်ချက်ရမှာကြက်တကောင်ကို၄ဘိုင်းသာပိုင်းရသည်ခေါင်း၆တော့တောင်မန်တို့မှာထက်ချက်လို့မရပဒေးကဓာတ်တွေကိုတီချာအိုးတစ်လုံးဖြင့်အကြီးဆက်ဆက်မစလာနံတင်းတင်းလေးချက်သည်ပြီးတော့ဓာတ်မောက်ဖောက်ကဇံငွေလည်းရထားသဖြင့်ရက်တစ်လုံးဝယ်ထားသည်ဒီတခါတော့ကောင်းစားဝယ်တော့ရမယ်ကွဗဒေးကပြောသည်ပွားကြီးကဂျင်းရဲ့ဆိုတာတခါမှမတတ်ဖူးသေးဘူးကွစမ်းကြည့်ရအောင်ဟုဆိုသဖြင့်ဒရိုင်းဂျင်တစ်လုံးဝယ်ထားသည်ကြောက်ကွန့်သည်မတောက်တတ်တော့လဲလာကူနေသည်ညာစိန်ကလည်းထုံးစံအတိုင်းအာနာပါနာနဲ့ဝင်ထိုင်ပေး၏မောင်ဝကတော့ဆွဲလို့မရအလကားကွာသူတိုက်တဲ့ရက်တော့ရတာသူမဟုတ်တာတွေလျှောက်ပြောတာနားထောင်ရတာနဲ့မကာမိပါဘူးဆိုပြီးသူတို့ဝိုင်းနေဝင်မပါအလူအတွက်လိုအပ်သောပစ္စည်းတွေသွားတည်ပေးခြင်းရေဖြည့်ပေးခြင်းစသဖြင့်လိုအပ်သမျှတိုင်ခံလုပ်ပေးပြီးနောက်ပြန်သွားသည်ဘာနုကစက်သားခုတ်ပေးပြီးနောက်ချင်မောင်ရဲ့ဟင်းညို့အိုးတည်သည်အချင်းအတွက်စက်သွန်နဲ့သခွားသေးကိုလီးပြီးဒဲညင်နဲ့နှက်ထားသည်ဓမ္မအိုးတွေမိဘဘော်ရောက်ပြီးမီးမြင်းမြင်းနဲ့နှက်ထားသောအချိန်မှာခဏမေးရုံးမြည်ဆိုပြီးထွက်သွားသည်ညလဲနေပြီလူလဲရှင်းပြီထိုခါကျမှသူတို့ဝိုင်းစသည်ပွာကြီးကဗဒေးငှက်ပေးသောခွက်ကိုယူ၍နန်းချင်ပြီဟေ့ကောင်ရေမွေးပလင်းနဲ့အားဝဲလာမိပြီတင်နေဗဒေးကပြုံး၍ဂျင်းဆိုတာဒီလိုပဲကွမှွေတတဲနဲ့မင်းတော်ဖို့သလားဟင်းအင်းသူများပြောတာကြားဘူးလို့ဖိုးနေကတငုံငုံကြည့်သည်ဟာပြင်းနေဟတောက်လို့တော့ကောင်းတာနည်းနည်းအေးသလိုရှိရနဲ့အတော်ပဲပေါ့အမီးအတွက်ချက်ထားသောချက်ရိုးဟင်းမှာအကြီးဆက်ဆက်ဖြစ်၍တောက်လို့လည်းရသည်ကြော်ကွန်းကတောင်ပန်တစ်ခုကိုယူစားကြည့်ပြီးဟာတဲကောင်းပါလားအရိုးတောင်ဒီလောက်ကောင်းနေရင်အသားသာဆိုအရသာရှိလိုက်မယ်ဖြစ်ချင်းကွာငါကစပယ်ရှယ်လုပ်ထားတာကွဓာတ်မောက်ထဲမှာတီဟိုစိတ်စ
တပြည့်သေးချောက်တွေလည်းပါတယ်မဆလာကလည်းဆက်ပြီးသားဝယ်တာမဟုတ်ဘူးတမယ်ချင်းဝယ်ပြီးဘာနူးကိုယ်တိုင်ကြိတ်ထားတာပရိယပြောပြီးဓမ္မအိုးရိစီထသွား၏အဖုံးကိုဖွင့်၍ထမင်းချင်းတွေကိုကြည့်သည်မိနှဲငယ်ပြင်ထိုးပြီးဝိုင်းစီပြန်လာသည်စကားဆက်သည်ဓမ္မောက်ဆိုတာအစီစားမဟုတ်လားကွာဒီတော့အချင်းကောင်းကောင်းလို့တယ်ဒါကြောင့်အချင်းကိုဒယ်ညင်နဲ့နှက်ထားတာပြီးတော့မင်းတို့တခါမှမစားဘူးသေးတဲ့အချင်းတစ်မျိုးငါလှုပ်ထားသေးတယ်ကကြုံမဲလို့ခေါ်တယ်ကွာဒါကလည်းငါတို့ဘိုးဘေးပြည်ပြင်လက်ထက်ကလေးကထိမ့်သိမ့်လာခဲ့တဲ့နည်းပဲဟုအစချစ်ပြီးသရော်ကဲရာဇဝင်ကိုပြန်ပြောနေပြန်သည်ညံစိမ်မှာတခွက်ထန်းနဲ့မူးသွားပြီးနောက်ဝိုင်းဘေးကဖြာစုပ်ပေါ်မှာကွေ့ကွေ့လေးအိပ်ပျော်နေသည်ဖိုးနီတို့ပွားကြီးတို့လည်းမူးစပြုတ်နေပြီအမှန်တော့ဂျင်ရက်ဆိုသည်မှာနှစ်ပတ်လောက်ထက်ရေကဲတုံးလိုက်ထက်တံမြသည်လေးစိတ်စိတ်ထက်ပြီးဖြည်းဖြည်းချင်းစိန်ဆွဲတောက်ရခြင်းဖြစ်၏သူတို့ကဒါဝန်နားမလဲအရင်တောက်နေကြဘီလိုပင်တခွက်ပြီးတခွက်ဆင့်တောက်ကြသည်ပြီးတော့ဂျင်ရက်သည်အူမြူရက်သည်ထို့ကြောင့်ပွားကြီးကဟဲ့ကောင်လေတချင်းဆိုရရင်ကောင်းမယ်ကွာအေးကွာဒါပေမဲ့ဒီနားမှာတော့ဆိုလို့မကောင်းဘူးအိတ်နေတဲ့လူတွေနိုးကုန်လိမ့်မယ်ဒါဆိုချောင်းဆက်မှာလေငင်းခံရင်သွားဆိုရအောင်ကောင်းတယ်ကွာကျော်ကွန်းကသူတော့မလိုက်တော့ဘူးဟုဆိုသည်ထို့ကြောင့်ဗရေကဓမ္မအိုးတွေကြည့်ထားဖို့မိမမှန်ထိုးဖို့မှာပြီးချောင်းဆက်ဘက်သို့ထွက်လာခဲ့ကြ၏လာကလေးကခက်ကူးကလေးတားနေတော့ကြောင့်ချောင်းရည်မှာတလက်လက်ဖြစ်နေ၏လေညင်းကလည်းတတုံတုံတိုက်နေသည်ဂျင်ရဲ့ကြောင့်ဦးမျိုးလက်ဆလည်းရှိနေသဖြင့်တချင်းတွေတပုတ်ပြီးတပုတ်ဆိုကြသည်ဗဒေးကအများဆုံးဆိုသည်သူကကလာတချင်းတွေဆိုတဲ့သဖြင့်ဆွဆွငငငဟင်းလိုက်ရာချောင်းရိုးတစ်လျှောက်သူ့တန်ကစီစီဝေဝေပြန့်လင့်သွားသည်ခေလိုနာဆက်ကားတဲ့အချင်းဒစကိုတန်းစားတဲ့အချင်းလာတွန်ကြီးဘာလက်အချင်းတပုတ်ပြီးတပုတ်ပွားချင်းနဲ့ဖိုးနေတော့မှမဆိုရတော့လဲဗရေတန်အောင်လိုက်ပြီးပြာရေးပြာရေးဟုလိုက်ဆိုကြ၏သူတို့မသိတော့အချက်တစ်ချက်ရှိသည်ဂျင်ရဲ့ဤတဘောမှာလေတိုက်လေပုံမှုလေဆိုတော့အချက်ပင်ဖြစ်၏ချောင်းဆက်နားလဲဖြစ်ကွင်းမြင်လဲဖြစ်၍လေကတဖြူးဖြူးတိုက်ခတ်နေသည်တို့ကသူတို့လည်းအမိုးဒီဂရီတရပြီးတရတက်လာ၏နောက်ဆုံးတော့တရပြီးတရလဲကြကုန်သည်ဖိုးနေရနောက်ဆုံးကြမှလဲသည်သူသည်ဗရေးဆိုသည့်တခြင်းကိုမပီမတလိုက်ဆိုရင်မှောက်သွားလေ၏ကနီနဲဒီစကိုဒန်းဆာဒွန်းဒွန်းအာဘာနုသည်ဥကလာအင်ရှိကကွန်ပြစ်ပေါ်မှာခဏလဲနေရမှမေကနေအိပ်ပျော်သွား၏သူသည်တကယ်လည်းပင်ပန်းနေပြီဘလောက်ကြောင်အိပ်ပျော်တော်မှမသိပြက်ကနေပြန်နိုးလာတော့ကသူ့နှာခေါင်းထဲမှာအနံ့တစ်ခုရနေသည်ညော်နှံ့လိုလိုပါလိုလိုပြီးမှတစုံတစ်ခုသတိရပြီးမျက်လုံးပြူးသွားသည်ညော်နှံ့မဟုတ်တူးနှံ့ဖြစ်၏လူလဲထပြီးဓမ္မအိုးများတည်ထားရာနောက်ဖေးဘက်ကွက်လက်သို့ခတ်တုတ်တုတ်လာခဲ့သည်ကြော်ကွန်းနှင့်ညံစိန်တို့မှမလန်းမကန်း၌ခွေခွေကလေးအိပ်ပျော်နေကြ၏ပရေတို့ကတော့ဘယ်ရောက်နေသလဲမသိတူးနှံ့သည်ဓမ္မအိုးများစီမှထွက်ပေါ်လာခြင်းဖြစ်၏ဘာနုသည်အိုးအောက်မှရရဲတောက်နေသောမိကြီးကဲများကိုအမြန်ဖက်ပြရသည်ဖြစ်ပုံမှာကြော်ကွန့်သည်ပရေတို့ထွက်သွားပြီးနောက်မှားထားသည့်အတိုင်းမိကိုဂယူးဆိုင်သည်သူဂယူးဆိုင်ပုံကမိရှိန်နည်းနည်းရော့လျင်ထင်ထက်ထက်ပေးခြင်းဖြစ်၏အမှန်ကမိကြီးကဲကလေးနှင့်နှက်ထားရမည်ဖြစ်သည်ခုတော့မီးရှိန်ကနည်းနည်းများသွားသည်ထုံမြမကသည်ဗဒေးတို့ထွက်သွားပြီးအတန်ကြာသောအခါတယောက်ထဲပြင်းလာသည်အိတ်လဲအိတ်ချင်လာသည်နောက်တော့မနေနိုင်မထိုင်နိုင်တော့အောင်ငိုက်လာ၏ထို့ကြောင့်အိုးတွေမကတ်အောင်ဆိုပြီးရေနည်းနည်းစီထည့်လိုက်သည်ပြီးတော့ညံစိမ့်ဘေးမှလဲချလိုက်ရာတုံကနဲအိတ်ပြော်သွားခဲ့လေသည်ထို့ကြောင့်ဘာနုလာကြည့်သောအချိန်တွင်ဓမ္မအိုးတွေပေါ်မှာပျော်စစ်စစ်ဖြစ်ပြီးအပိုင်းတူးစပြုနေခြင်းပင်ဖြစ်၏အလူမစီကားလာသည်မစားရတာကြာပြီဖြစ်သောဓာမောက်ကျွေးမြဖြစ်၍အာရပါရဟဲလိုက်မည်ဟုအာခဲပြီးလာကြသူတွေကြည့်ဖြစ်၏တို့ရတွင်စားကြည့်လိုက်သောအခါတယောက်ကိုတယောက်ကြည့်ရင်ဘယ်လိုလဲဆိုပြီးမျက်စပြင်းမိကြ၏ဓာမောက်က
ကပ်ပြော့ပြော့ပြဲပြဲအနန်းကတူးနှံကလေးတင်းတင်းဘာမှတော့မပြောရဲကြလူရှင်ဥကလာကိုကြောက်တော့ကြောင်းလည်းဖြစ်၏ဒါပြင်ပရေကအီယာနီဘလောင်ဟုပြောခဲ့တော့ကြောင်းဒါမျိုးဆိုတာဒီလိုပြော့စစ်စစ်ကလေးပဲလားမသိဟုထင်မိတော့ကြောင်းလည်းဖြစ်၏ဆရာတော်ကတော့ဆုံဖုံးပေးပြီးနောက်ဥကလာကအစဉ်ပြေပါရဲ့လားဖျားဟုရှောင်မေးရာအိမ်ဓမ္မောက်ဆိုတာရင်ပြည့်ရင်ကလေးတဲ့အစာမျိုးပဲခုလိုပြော့ပြော့ပြောင်းပြောင်းဆိုတော့အစာကြေလွယ်တာပေါ့တကားချင်းတင့်ပါတယ်တင့်ပါတယ်ဟုမိန်လေသည်ဆရာတော်ဤစကားတခုကပရေကိုခဲလိုက်ချင်းမြင်ဖြစ်သည်ဘာပဲဖြစ်ဖြစ်စားဖို့အားခဲလာသူတွေကတော့တယောက်ကိုနှစ်ပကံသုံးပကံစားနိုင်ကြသည်ချင်းဖြစ်၏ဆရာတော်ကတင့်ပါတယ်ဟုဆိုခဲ့သောကြောင့်လည်းဘသူကမှမကောင်းဘူးဟုမပြောကြတော့ပရေနှင့်ဘာနူးတို့လည်းဟင်းချနိုင်ကြသည်သူနဲ့ဥကလာ၏အလိုမှာအောင်မြင်စွာပြီးဆုံးသွားသည်တခုပဲရှိသည်နောက်တစ်နေ့မနက်တွင်ပရေ၏ဆိုင်ခြေမှာဘသူလာချိတ်ဆွဲတော်မှမသိသောလက်ဖြစ်ဆိုင်မုတ်တစ်ခုတွေးလိုက်ရခြင်းပင်ဖြစ်၏ဆတော်ကဲကြီးဥပရေ၏စပယ်ရှယ်ထမင်းတန်ပေါက်ငုံစာကလေးနှာပြေစုပ်ဖားကြွက်ပုတ်တင်ညိုကင်းလိုက်လျှော်ကြိုက်ရအသားနှင့်အထူးအော်ဒါလက်ခံမှသည်မင်းလူ